နူးငင်းကြော်ပြောင်မှုတွေသင်္ကြန်နဲ့မွှေးနှံလေးတွေကိုသင်တဲ့အတူယူဆောင်ပေးနိုင်မှုကျမမှာလျှို့ဝှက်ချက်တစ်ခုရှိတယ်အဲ့ဒါကတော့ကဘာကျော်တန်မိုးကြီးပြင်သစ်ရေမွေးနဲ့ပေါင်းစပ်ထုတ်လုပ်ထားတဲ့ Butterfly Soft Tanner လေးပါပဲဒီနေ့တော့တမွန်တော်ရင်ကိုဆရာမရှိပါဘူးဟုတ်ဒီနေ့ကစကားကောင်းတွေတကယ်ဟိုအရသာရှိရှိနဲ့ဟိုပရိသတ်တွေလည်းအရန်တွေသဘောကျပြီးတော့အားပေးထားတဲ့ကားတွေလည်းအများကြီးပေါ့နော်ထွက်လာတဲ့ခါကျတော့ဒီနှစ်တော့အကယ်ဒမီကတော့တော်တော်ရင်ကုန်ဆရာကောင်းပါတယ်ဘယ်ဟာကိုသူတို့ရွေးချယ်မလဲပေါ့နော်ရင်ကုန်ဆရာကြီးပါဟုတ်ကိုအနုပညာရှင်တွေကိုဒီလိုမျိုးချင်းပြင်ပေးတာဟိုအားပေးတာလူပြန်သားတယောက်အနေနဲ့ဒါအများကြီးဝမ်းသာပါတယ်ကျေးဇူးလည်းတင်ပါတယ်လို့စီရော့စီစဉ်နေပါတယ်မဟုတ်စီစဉ်နေရကွာတိတ်လှဲမကြည့်တော့